မသေးကြတဲ့နိုင်ငံတကာနဲ့အောင်မြင်နင်းကြမဲ့စစ်စင်ရေးတွေအတော်မတတ်နိုင်တဲ့ဟာတိုက်ရီမိုးသံတို့ကတိုင်းပြည်လုံးနဲ့မတိုင်မင်ထားပဲတပြိုင်နက်ထွက်ပေါ်လာခဲ့တယ်။အောက်ကလည်းနေသေးကြောက်ပြီလားလို့မေးနေသေးတာလားဆိုတဲ့ခနဲ့တဲ့တဲ့အသံယူရတော့ပါပါနဲ့နဲ့မယူတတ်လို့တော့သမင်းလို့ယူနေတဲ့အယူတယောက်လိုမျိုးလုံကြီးခွင်းတိုင်းပြီးထကနေရတယ်လို့မင်းအောင်လိုင်းယူခါပြီးထွက်လာတဲ့စကားသုံးခုကိုပြပြနေနေဝေဖန်လိုက်ပုံကအုံကနေထကွဲတဲ့အညာမိုင်းလို့ဝုံနိုင်ကျထွက်ပေါ်လာတော့ဒါပါပဲအဲ့ဒီလိုဟာတိုက်ပောက်ကွဲနေကြတာလည်းမပြောနဲ့စစ်ဘလူးမင်းအောင်လိုင်းရဲ့သွေးညီနဲ့ထောင်းထောင်းထနေတဲ့ဗဇက်ပေါက်ကြီးကကျူတင်တတ်မှတ်ချက်3ရက်နဲ့တွေ့ဆုံဆွေးနွေးလိုပါတယ်တဲ့ဟုတ်ဘလို့ဘယ်လိုကျူတင်တတ်မှတ်ချက်3ရက်လဲဆိုတော့အစိုးရနဲ့ပူးပေါင်းမယ်ဆိုရင်အစိုးရပျက်စီးရပျက်စီးချောင်းကျန်းစီလှုပ်ဆောင်ခြင်းမျိုးမလုပ်ရအစိုးရကိုအစားမထိုးရနဲ့ငြိမ်းချမ်းရေးဆွေးနွေးမှုတွေမှာ2008အခြေခံဥပဒေကိုအခြေခံမူအဖြစ်တတ်မှတ်ရမယ်တဲ့ဗျာမင်းအွန်လိုင်းကအာဆီယံအထူးတန်တမန်press of ခွန်ကနေတဆင့်ဒီမိုကရေစီအင်အားစုတွေကိုအဲဒီလိုအမှားတော်ပါလိုက်တာဖြစ်ပါတယ်။ရာရာဆဆပြောမှပြောတတ်ပါ့။လူမိုက်စကားသာပြောတတ်တဲ့မင်းအောင်လိုင်းကခုများကြတော့လေဒဲဒဲကြီး။ပထမအချက်စပြောလိုက်ပုံကအစိုးရနဲ့ပူးပေါင်းမယ်ဆိုရင်တဲ့ဟမ်မလေး။ဆွေးနွေးမယ်ဆိုတဲ့စကားကိုတော့မသုံးမင်းအဲဒီလိုအစိုးရနဲ့ပူးပေါင်းမယ်ဆိုရင်လို့သုံးနှုံးလိုက်ပုံကပြည်သူတွေကအမလေးလေးလေးဟာတိုက်ခြင်းစရာပေါ့ဗျာဒင်းတို့နဲ့ဆွေးနွေးမယ်ဆိုရင်ကိုပဲအစိုးရလို့တခါတည်းတန်းပြီးအတိမတ်ပြုတ်ပြီးသားဗျာအစိုးရကိုလည်းပျက်စီးရပျက်စီးချောင်းမလုပ်ရတဲ့အစိုးရကိုလည်းအစားမထိုးနေတယ်ဗျာကျွန်တော်သာလင်ရာသက်ပံကျပုသမရရဲ့လို့မပြောရုံတမဲဗျာမမိုက်သားကြီးရဲ့ပြောင်းကြလိုက်ပုံများတရေတများများကိုကြလို့ပါဗျာအန်ယူဂျီနိုင်ငံသားရဲ့ဝန်ကြီးဒေါ်စင်မအောင်ကမင်းအွန်လိုင်းသွေးယူသွေးတန်းနဲ့ပြောတဲ့အဲ့ဒီစကားကိုပယ်ချချောင်းထုတ်ဖော်ပြောကြလိုက်ပုံက9မိနစ်ပြည့်အောင်ကိုစဉ်းစားလိုက်ရမယ်မထင်ပါဘူးဗျာအမကြသိမီကမဲကောင်လန်ချန်နိုင်ငံသားရဲ့ဝန်ကြီးအစည်းအဝေးပွဲတက်ဖို့ပုဂံကိုရောက်လာတဲ့တရုတ်နိုင်ငံသားရဲ့ဝန်ကြီးကစစ်အုပ်စုအနေနဲ့အတိုက်ခံနဲ့တွေ့ပြီးတော့ဆွေးနွေးဖို့ဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်ပြန်လည်စတင်ပြီးတိုင်းပြည်အာဏာပြည်သူထံကိုပြန်လေအနှင်းကြီးမျောမှန်းချက်ကိုအကောင့်ထဲပေါ်ဖို့ဆိုပြီးပြောဆိုလိုက်ချိန်မှာအယူသွေးအပြည့်နဲ့ထင်ရဆိုင်နေတဲ့ဂျပုမင်းအောင်လိုင်းကသွေးမုန်တိုင်းကြပြီးတော့ခရောင်ကဒန်းနေဖြစ်ပြီးကျွန်တော်မျိုးမင်းအောင်လိုင်းကလည်းတွေ့ဆုံဆွေးနွေးရေးကိုလိုလားပါကြောင်းလို့တရုတ်ကြီးကိုလည်းမြင်စေခြင်းဆွေးနွေးပွဲဆိုတာကြီးကိုလည်းတကယ်မဖြစ်ရလေအောင်ထမင်းလို့ဟင်းလို့ယူပြလိုက်တာထက်ဘာမှမပိုပါဘူးဗျာမင်းအောင်လိုင်းကအဲ့လိုထမင်းလို့ယူနေခြင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဘလင်ကန်ကထိုင်းနိုင်ငံဘန်ကောက်မြို့သတင်းစာရှင်းလင်းပွဲမှာစစ်အုပ်စုကိုပြင်းပြင်းထန်ထန်ဖိအားပေးဖို့အာဆီယံကိုတောင်းဆိုလိုက်ပုံကဂျပုမင်းအောင်လိုင်းတယောက်ကင်းမီကောက်ထောင်ယူပြလဲလက်ခံနိုင်စရာတကြောင်းမှမရှိဘူးလို့ပြောကြလိုက်တယ်လို့ပါပဲအဲ့ပြီးတော့မြမအရေးအာဆီယံမူ၅ရက်ကအပေါင်းလက္ခဏာဆောင်တဲ့တိုးတက်မှုတွေမတွေ့ရဘူးလို့လဲဆိုသွားပါလေရဲ့အဲဘလင်ကန်ဆက်ပြောသေးတယ်မြန်မာနိုင်ငံဒီမိုကရေစီပြန်လည်ဖော်ဆောင်ရေးအတွက်တရုတ်မှာတာဝန်ရှိတယ်တဲ့ချိနာချိနာကိုယ်နဲ့ကိုမဟန်တော့လို့တရုတ်ကပါတွဲလုံးခေါ်လိုက်တာလားလို့မေးခွန်းထုတ်ရပါတော့မယ်ဘလင်ကန်ရဲ့ပြောကြချက်တွေမှာအာဆီယံမူ၅ရက်တိုးတက်မှုမရှိဘူးဆိုတာအာဆီယံကနေတဆင့်ငံသွားနေတဲ့အမေရိကန်နဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့မြမအရေးကင်တွေပုံကအခုချိန်ထိအလုံးမဖြစ်သေးဘူးလို့ဖြောင်းချက်ပေးခြင်းလည်းဖြစ်ပါတယ်အနကူကလေးကအာဆီယံဆိုတာမြမအရေးလိုပြဿနာမျိုးကိုကင်တွယ်ခဲ့ဘူးတဲ့အတွေ့အကြုံမရှိခဲ့တာအပြင်ဘယ်နိုင်ငံရဲ့ပြဿနာကိုမဆိုမမြင်ရင်အောင်ဆောင်တဲ့အလေအထနဲ့အာဆီယံကြီးရဲ့ဆိုပြီးတော့ရှင်သန်ခဲ့ကြလေတော့အာဆီယံရဲ့ကင်တွယ်မှုတိုးတက်မှုမရှိတာဘယ်မဆန်းလှပါဘူးပြီးတော့အာဆီယံမူ၅ရက်ဆိုတာကလည်းဘယ်နေ့ဘယ်ရက်အပြီးလှုပ်ဆောင်ရမယ်ဆိုတာမျိုးမလှုပ်ဆောင်ရင်ဘယ်လိုပဲပုံအရေးယူသွားမယ်ဆိုတာမျိုးမရှိဘဲနဲ့ကြားငစင်းလေးကိုကျော်သက်ရင်သက်လုပ်ပြီးတော့အစဉ်ပြေတဲ့အချိန်သီလလာဆောက်တည်ပါလို့ကမ်းလှမ်းနေလေတော့ကဟိုဂျပုကောင်မင်းအောင်လိုင်းရဲ့ပြည်သူပေါ်အကြမ်းဖက်မှုမျိုးစုံနဲ့ယဉ်သီးနေတာခံရယုံမှတပါတခြားမရှိတော့ပါဘူး။ဟင်း
ဘာပဲဖြစ်ဖြစ်မြန်မာအရေးကိုဒွန်းဒွန်းတိုက်တိုက်ကစားဖို့အာဆီယံပေါ်ဗလင်ကန်ရဲ့ဖိအားပေးမှုတွေဟာဘာမှဖြစ်မလာနိုင်ဘူးလို့အပြက်ပြောလို့မရပါဘူးမယ်တိတ်အများကြီးလေမျောလင့်ထားလို့မရပါဘူးအဲ့ဒီနိုင်ငံတကာဖိအားတွေဆိုတာမြန်မာနိုင်ငံတွင်းကဒီမိုကရေစီအင်အားစုတွေဘာတွေလုပ်နေတယ်လဲဘာတွေဖြစ်နေပြီလဲဆိုတဲ့အခြေအနေနဲ့အဓိကသက်ဆိုင်ပါတယ် အပြောမယ်ဆိုရင်တော့နိုင်ငံတကာအတိုင်းဝိုင်းရဲ့မြန်မာအရေးထောက်ပံ့ပေးမှုတွေကအရေးပါပဲမဲ့ကိုပြည်ထနာကိုကိုဟာကိုကိုစိတ်သက်ကိုပါတာကိုအရွေးတစ်ခုစီရောက်အောင်ကြိတ်မယ်ဆိုတာကပို့ပြီးတော့အရေးပါပါတယ်ဗျာမြန်မာပြည်သူတွေကအစွမ်းကုန်တောင်းခံပြီးအစွမ်းကုန်ညှစ်အားတုံးနေတာအားလုံးလည်းမျက်မြင်ဖြစ်သလိုညှစ်တလောက်လည်းရောက်တန်တလောက်ခရီးရောက်နေတာဇူလိုင်လ12ရက်နေ့မြဝတီဝေါ်လီလမ်းမဘောက
Jani, Cobra Sejone, Pubon de Puye, a Pilnan Jagabia, a Jamber Sitter, Tutayen Mule, Tuan, the Yawano, Yashi Chune, Sedarile, a Masuri, ne, Tamalon Kyugu, Lionimaga, Tababia Bido, Yau Ya Bau Yau, Chiu Dea, Amelika Zingalia, Toy Bijareti, Pikevare. Lauti on Tabia Gedale, so ye, Cobra Sejonga, name ye Shilling Yama Mikere, Lena Kayen, a Pona Giga. Along with that, the cannibari. Eddie type way, eh, shiga. Ugurit had, secanding type way, ma. At that day, pay lunidalu. Sedari, thou thou let thee nebby mele. Nebby do any bido. Leave the nabby on work any day, hogong, na melo. So melo no. Don't agui type way a pima. At the tazima. Twamala nainoraga. A jamber sit day, eh, a jene mune. Pure sinla re sitagu. Poor biani the lubabe. A bido de biana mabe. Palude dago, secu yolare, tama lazily laocan, motama chizai, kamaya deyanit deyena, CDM tada nauye, tadwin chini punya jagale, pio no buyaba. Seda conese yagano loga, simadai chino baburebia. Anashi senejigo genoro loma, the bomajaba ure. Tabu meon and jagging, juduan and zagalone, piadagere, CDM yeboru, yamanang and nema, mini yadalu. A jumper said that doing a twin mine at Johnny, a poobi, a yatin la re, so de coucher chamudiale, tin la bare. Other loo, that doing a Johnny, Wallima, I'm wearing it, we uto lan yelan, the lulu luinga, you do reja, say that kung am yendan idiot, chicken at the yang nemabe, won't anje wincha labianet, nanti on sissing yale, mubiario, kajanjan kind look labianbari. Eh, nanti on mubia sissing yea, tsunami line lumu. Pokwe bien tangong, the Nendari dying, Jebu Mubua, Sayapa Yungu, the Zazi Pokwe, Chimua Pichine, that the Bialy Bari. Pokwe Mubi, Warondonga, Pilare, Sigau, Lama, Sons and your Pieta like Dagale, Mubia Bidieri, Yau Jassi, Yau Janian, you, Topia like Dababe. Sulana Sadoyani, Nanti on Sissin Yima, Sedan now, Puejin beat these homes with the dinga, online Palafon Boma, the Lulu, a land doing it, Bari. Eddie Dimabe, Pulomune, but we'll go yaga, said Descano. Did that way? PDF Mohammed with Susie Bio, Nanti on Sissing Yip, Tosi Singera, Eddie Ma, a jumper said that, say Utamene, me online to it, the way wing a yab yamare, then the lagua, a jabu to it. And now the name yab yano, when I can lean so young Eddie Chilimabe, Jango, now the gonga, oh, a man in Lama Iboga, ye toba y tana, ye game banareo. Chizaniya Mubogani Lulia Chala the Lu. Pega Balu Labi Mamadi on Nime Gijabare. Eddie Dipwema, Jenu, Miapu Layonimaga, Danya Barabuani, Jerry Low Wamane. Nanti on Sensing Yea, a Lumu thing Anzari, Pigabia Mare. Nanti on Sensing Yesura, Eauri, Baku, Mo, Kayin, the Nendari, Jango Mubiaboa, Sequim Mixari, Chi Mome, Sure Sensing Yipio. A good a poo jammy, a good a poo omwe came, Nanti on Sissing Yeri, say Nuebu, send them pinny jabilu, the yabare, the ding home, no? Anashinigo, twig an emmy on twinny, Dianari di darima, not a omwe, salavali me. Nubiarima, Nanti on pime thing anzari, a mercy, the cool beautiful salama, the jadalu, Sagain dine net, Magui net, chin net, kachin din net. Oh, Nyama beat the nine and loon net. Chow tari, Jama. Yao, a midway video. Shin than lame. PDF, a landoa.
ပြည်သူတွေရဲ့ရင်မြစ်မှာအောင်မြင်ဆက်နှင်းကြမှာအသေးချာဖြစ်ပါကြောင်းငွေမောင်းခက်လိုက်ရပါတယ်ခင်ဗျာ ဟုတ်ကဲ့ပါ ဇူလိုင်လ 9 ရက်နေ့ကနေ 15 ရက်နေ့အတွင်းတပတ်စာတည်င်းအနှစ်ချုပ်ကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ် အရေးတော်ပုံအောင်ကိုအောင်ရမည်